နိုင်ငံရဲ့အကျိုးစီးပွားနိုင်ငံသားတွေအကျိုးစီးပွားဒါကိုထိခိုက်အောင်လုပ်နေဒါကိုကျွန်တော်တို့ပြန်ကြည့်ရမယ်လူတရားကိုကျွန်တော်တို့ကမကောင်းတဲ့လူလို့သတ်မှတ်တယ်ဆိုတဲ့နေရာမှာပေါ့ဗျာဟုတ်ပြီကျွန်တော်တို့ကကိုညီကိုတို့ဆွဲနေတဲ့လူကဒါသူရှိရကျွန်တော်ရှိနေလိုက်ပြီတော့မဟုတ်ဘူးမြန်မာနိုင်ငံပျက်စီးရပျက်စီးကြောင်းဥပမာပေါ့ဗျာမြန်မာနိုင်ငံရဲ့ဝန်ထမ်းတွေကို CDN လောက်ရပါမယ်ကျွန်တော်တို့နဲ့ပူးပေါင်းပါပြည်သူတွေကကြွေးပါမယ်ဆိုပြီးတော့အဲ့လိုမလုံးနေပေးပြီးလဲပြီးတော့ကျွန်တော်တို့ကKTV ရောက်သွားအောင်တခြားနိုင်ငံမှာဒုက္ခတွေရောက်အောင်လှုံ့ဆော်ခဲ့သလားပြီးသွားရင်နိုင်ငံတော်ရဲ့လမ်းတရားတွေဒါတွေကိုဖျက်ဆီးဖို့အတွက်နိုင်ငံတော်ပိုင်းเนาะကျွန်တော်တို့ကဒါတွေကိုဖျက်ဆီးဖို့အတွက်ကိုလှုံ့ဆော်ထားတာရှိသလားကျွန်တော်တို့ကခေါ်တော်တွေတို့ဘာကြောင့်ပြောရတာလဲဆိုရင်နိုင်ငံတော်ပျက်စီးရတတိကြောင်းသွားတယ်နိုင်ငံတော်နဲ့နိုင်ငံသားတွေကိုဒုက္ခရောက်အောင်ဒုက္ခတွင်တွေကိုတိုးပို့တဲ့အတွက်ကဒါတွေကိုကျွန်တော်တို့ကပြောရခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကကလားကိုထင်မချိအောင်နာတတ်ပါတယ်ဆိုပြီးလူတတိုက်ကတော့မုန်းကြတာပေါ့เนาะကျွန်တော်တို့တွေလည်းမုန်းပါပေါ့အမျိုးသားရေးသမားတွေပါညာတဲ့ပြောတာပေါ့ကျွန်တော်တို့ကအမျိုးသားရေးဆိုတာကကျွန်တော်တို့ကလူမျိုးတစ်မျိုးကောင်းစားရေးပုံစံမျိုးနဲ့ပြောတာမဟုတ်ဘူးကျွန်တော်တို့ကဒီနိုင်ငံမှာမိတင်းနေထိုင်ကြနေတယ်ဆိုတော့နိုင်ငံသားအားလုံးရဲ့အကျိုးစီးပွားဖြစ်ထွန်းရေးကိုပြောတာကျွန်တော်တို့ကပါတီကိုထောက်ခံတဲ့လူတစုကောင်းစားရေးအတွက်မဟုတ်ဘူးကျွန်တော်တို့စားဖားကြီးတွေကောင်းစားရေးအတွက်မဟုတ်ဘူးကျွန်တော်တို့မင်းတို့နဲ့အတူတူချိနေပါမယ်ဆိုပြီးလည်းပြီးရောကျွန်တော်တို့ဝတ်သားရင်းတွေချက်ပြီးလည်းပြီးရောဂျပန်သွားတဲ့အကိုကြီးလည်းမဟုတ်ဘူးပေါ့ဗျာကျွန်တော်တို့တောထဲမှာဘူချုပ်ကြီးယာတူးတွေကိုကျွန်တော်တို့အမိခံစီကိုထွက်သွားတဲ့အကိုကြီးတွေလို့တော့မဟုတ်ဘူးပေါ့ဗျာပြီးသွားရင်ကျွန်တော်တို့ကတော်လန်ရေးရဲ့မိခင်ကြီးလို့ပြောပြီးလဲပြီးရောကျွန်တော်တို့သူ့အဖေရဲ့လက်မှာကျွန်တော်တို့စိန်လက်စွပ်ကြီးတွေကွင်းနေအောင်ဝတ်နိုင်ပြီးတော့အမေရိကမှာကျွန်တော်တို့ကကုန်တိုက်ကြီးတွေကျွန်တော်တို့ကိုပေါ့ဗျာshopping center ကြီးတွေအနေထိဟောင်းမှာဈေးဆိုင်တွေဖွင့်နေကျွန်တော်တို့ကဒေါ်လာတန်းချီတန်တဲ့အိမ်ကြီးတွေနောက်ဒေါ်လာသိန်းချီတန်တဲ့အိမ်ကြီးတွေအဲ့လိုပုံစံမျိုးတွေသူတို့ကတော့ကျွန်တော်တို့အကောင်းကောင်းမုံနေစားတယ်သူတို့သားသမီးရဲ့ကျမသားသမီးလေးရှိရအတွက်ကျမကတော့တွားပါတော့မယ်ဆိုတော့မျက်ရည်ထိုးပြီးလဲပြီးတော့ကျွန်တော်တို့ချင်းထည့်သွားတဲ့တော်လန်အမှုပညာရှင်လို့ပဲပြောဘလို့ပဲပြောဒါကတော့ကျွန်တော်တို့ကသတ်မှတ်တာကနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးစီးပွားကိုပြအောင်လုပ်တာပေါ့ဒါမှကျွန်တော်တို့ကပြည်ဖြတ်လို့ပြောတာပေါ့ဗျာအဲ့ဒါလေးကိုတော့ညီကိုတွေနဲ့သဘောပေါက်ဖို့လိုတာပေါ့လူတယောက်ကိုပုံကိုရေးတိုက်ခိုက်မယ်ဆိုရင်အဲ့လူတယောက်ရဲ့လောက်ရက်တီဘာလို့လဲဒါကိုကျွန်တော်တို့ကကြည့်ရမယ်ပေါ့နော်ဒါလေးကိုခွဲခြားတတ်အောင်ကျွန်တော်တို့ညီကိုတွေကိုအကြံဉာဏ်ပေးတာပါပေါ့နော်ဟုတ်ပါလားကျွန်မခဏပြောမယ်ကျွန်မ PDF ရဲ့ကောင်းကြောင်းကိုပြောခိုင်းတာဒီလိုက်တိုင်းမှာရှိတဲ့လူလိုက်ပိုင်ရှင်ကလွယ်ပြီးကျန်တဲ့လူတွေအကုန်လုံးပြောပြီးသွားပြီပေါ့နော်ဒါပေမဲ့အားမရဘူးဗျာအားမရဘူးကျွန်မကနားထောင်ချင်တာ PDF ဆိုတာကပြည်သူလူထုကစားစီလက်ထောက်ပံ့နေအဝတ်ဆောင်နေစိတ်နဲ့ခဲရင်းနေနဲ့ထောက်ပံ့ပေးတယ် PDF လိုအပ်ချက်မှန်မှန်ကိုပြည်သူလူထုကထောက်ပံ့ပေးထားတာညာတော့အားဖြင့်ဒီနိုင်ငံသားရောက်နေတဲ့လူတွေထောက်ဖို့လူနဲ့ထောက်ပံ့လူတွေကညာတော့အားဖြင့်ဒီ PDF တွေကို supporting ပေးထားတာဖြစ်တယ်အဲ့ဒီလိုမျိုး supporting ပေးထားတဲ့ပြည်သူလူထုရဲ့အပေါ်မှာ PDF တွေကဘယ်လိုကောင်းကျိုးပြန်ပြုထားတယ်လဲနော်ဒီလိုမျိုးနေတာဂုံဝင်ကြောဆိုရင်ပြောတာကိုနားထောင်ချင်တာဗျာနော်ဒီလိုအချင်းချင်းဒီကိုယ့်ရဲ့ဒီ PDF တွေကြီးရှိနေတဲ့သူတို့စိုးမိုးရနယ်မြေဆိုတဲ့နယ်မြေတွေမှာနော် PDF ရပြည်သူလူထုအပေါ်လမ်းဘယ်လိုတွေကောင်းကျိုးပြုရလဲဆိုတာကိုကျွန်မကအခုလိုက်ထဲမှာထောက်ဖို့လူတွေရောထောက်ပံ့လူတွေရောရှိတယ်။ကောင်းဝင်ကြောတာနဲ့ပြောမယ်စကားတန်ကိုနားထောင်ကြလို့မေးခွန်းမေးလိုက်တာပါ။နော်ရှင်တို့တွေကတမတော်ဘက်ကရောဘာတွေရှိကြလဲလို့မေးမယ်ဆိုတော့တချို့တွေမေးတာတွေကြားတယ်ပေါ့နော်။တမတော်တွေဘယ်လိုကောင်းကျိုးပြုတယ်လဲ။ကျွန်တော်တို့မြန်မာတမတော်ဆိုတာကနော်ရေရှမ်းကြီးဟိတ်ဆိုလို့ရှိရင်လည်းပြည်သူလူထုတွေရဲ့ရှေ့မှာမတူဘဲဖွဲ့စည်းနေကြတမတော်သားတွေကအရင်ရောက်လာနော်။လူတိုင်းမိုးတိုင်းနေနဲ့မာကမုံတိုင်းနေချပြီးဟိတ်ဆိုလို့ရှိရင်လေဒီစကားတွေကပဲပြည်သူလူထုရှေ့မှာနော်ဒီထမင်းလုံးတွေကမ်းပေးတဲ့လို့ပြည်သူလူထုအတွက်လိုအပ်တဲ့အရာတွေကိုသူတို့ရဲ့အသက်ကိုဆွနေမှာကိုကြီးပေးခဲ့တာဒါကကျွန်တော်တို့ထောက်ခံနေနော်မြန်မာတပ်မတော်ရဲ့ခေါင်းကျိုးကိုကျွန်မကထောက်ပြတာပြည်သူတွေလည်း9နှစ်ရှိပြီနော်အခုမှပေါ်လာတဲ့ဥစ္စာကိုကျွန်မမမေးဘူးသူတို့တွေဒီ9နှစ်တန်းရှိပြီဒီလိုကြစဉ်းစားကြပါပြည်သူလူထုအပေါ် PDF တွေကဘယ်နေရာမှာကောင်းကျိုးရှိတယ်လဲနော်ကောင်းကျိုးပြုထားတယ်လေတကယ်အခုကျွန်မပြောလို့မျိုးနော်ပြောပြချင်တယ်ဆိုတက်လာလို့ရတယ်ဒီလိုက်ထမ်းမှာလည်းကျွန်မမင်းနေတယ်ဒါပေမဲ့ကျွန်မကျင်ရအောင်ဖြည့်သွားနိုင်တယ်လို့တရားမှမရှိပါဘူးနော်ဟုတ်ကဲ့ဒါမင်းရလည်းကောင်းတော့မှာဆိုတော့ကျွန်မပြောချင်တာဒီလောက်ပါပဲနော်
ဟုတ်ကဲ့အမကျွန်တော်ပြောမှမှာကျွန်တော်တို့ PDF တွေဒီဟို ခဏနေမပြောရမယ်မိနစ်ပြပါပြီအောက်ကြော်ကြော်ဆွဲအကောင့်ပါချင်တက်လာတကြပြီမပြောသေးတယ်လို့လည်းပေးပါအဲ့ဒါလည်းချင်းပြောတာစကားပြောတာလည်းအများရဲ့စကားနားထောင်ပြီးသားဖြစ်သွားတာပေါ့အဲ့ထက်နေပြီညီကိုပင်ပန်းနေမယ်ခဏလေးနောက်နောက်မှကြော်ကြော်ဆွဲအကောင့်ပါချင်တယောက်တက်လာကြပြီ အင်ပန်းနေပြီမင်းနဲ့ဟိုလက်ညှိုးတထိုးထိုးနဲ့ဟိုအင်္ဂုလိမာလာကြီးတို့လုံနေတယ်မာသားရေမင်းလည်းပိတ်တာ မလေးတောင်ဘိုးဘိုးမလေးတောင်ဘိုးဘိုးကြီး ဟုတ်ကဲ့ဟိုလေးကိုမင်္ဂလာပါအားလုံးပဲခင်ဗျာဒီအမကြီးပြောတာလေးကိုကျွန်တော်နည်းနည်းထောက်ပြပေးမှာမလို့နော်ဒီအမကြီးပြောတာ PDF တွေကဘာတွေကိုလောက်ဆောင်ပေးတာတဲ့ရှိလာလေလို့ပြောရည်လေအခုလက်ရှိမှာ PDF တွေကတော်လန်နေရတာနော်တော်လန်နေရတာအခုမြင်တဲ့အတိုင်းပဲအဲ့ PDF တွေတော်လန်နေရလို့သူတို့မှာတော်လန်နေရတဲ့အထောက်တပိုင်းနဲ့ပြည်သူလူထုဝင်ကွယ်လို့ရလားဝင်ကူညီလို့ရလားအခုလက်ရှိတောင်မှမြန်မာနိုင်ငံထဲမှာရှိတဲ့လူအချင်းချင်းတော်ကပေါ်တာဆွဲနေတာမဲမေးပေးရမယ်ဥစ္စာတချို့ကပြောတယ်မဲမပေးနဲ့ကိုအခက်စားနဲ့ကိုမဲပေးရကိုပေးခြင်းပေးမှမပေးခြင်းမပေးဘူးကိုယ့်ရဲ့ကိုယ်ပိုင်လွတ်လပ်ခွင့်လို့ဗဇက်ကပြောတာလက်ရှိအဲ့ဒီရွာတွေနယ်တွေမှာအုတ်ကြီးကိုယ်တိုင်ပြောတာမင်းတို့မဲပါမပေးနော်မင်းတို့ဖြစ်မင်းတို့ခံဆိုတဲ့အမိတ်တစ်ခုပဲပြောလိုက်ရဲ့မပေးရဲ့မင်းတို့ဖြစ်မင်းတို့ခံမယ်ဒါပဲသူပြောလိုက်တာမင်းတို့မဲသွားပေးပါလို့သူမပြောဘူးမင်းတို့သွားပေးခြင်းပေးမပေးခြင်းမင်းတို့ဖြစ်မင်းတို့ခံအဲ့ဒီလိုမျိုးဖြစ်တာအခု PDF တွေဟုတ်ပြီ PDF တွေကဘာတွေများဟိုပြည်သူပြည်သားတွေတိုင်းသူပြည်သားတွေဘာတွေလုပ်ပေးနေလဲအခု9နှစ်အတော်ဒီမှာတို့လည်းတိုးလှန့်နေရတယ်လေအကောင်လုံးကတွန်းလှန်နေကြတာတွန်းလှန်နေလို့လည်းဒီအခြေအနေထိဒီအလောက်ထိကျွန်တော်မမရက်တည်နိုင်တာနော်အခုနပြောလို့ဟိုစစ်သားတွေကတော့မိုးရေထဲမှာလည်းလှုပ်ပေးတယ်ဟာလားမိုးရေထဲမှာလည်းလှုပ်ပေးတာအဲ့ဒါကိုထားလိုက်တော့ဟိုစွန်နာမီတို့ဘာလို့မထားလိုက်တော့နော်စွန်နာမီတို့ဘာလို့တော့ကျွန်တော်လည်းမသိဘူးအခုလက်ရှိငရင်လှုပ်သွားတဲ့ဥစ္စာအဲ့ဒီမြန်မာနိုင်ငံထဲမှာငရင်လှုပ်သွားတဲ့နေရာတွေမှာအင်ဂျီတွေပြက်စီးနေတာတွေဟိုဘုံကျဲတာတွေမပါသေးဘူးနော်ဘုံကျဲတာတို့လေမြန်နဲ့ဟိုပြစ်ချတာလို့တေချေပြက်ဝေးတာအဲ့ဒါကျွန်တော်မပြောနဲ့မထားလိုက်ဘူးအခုလောလောဆယ်အိမ်ငရေနှုတ်သွားတဲ့ပြေနေရက်ွက်တွေမှာတွားကြည့်အောင်အိမ်တွေမှာနေစရာအိမ်တွေရှိသေးလားအိမ်ကြီးပြိုသွားတဲ့အိမ်တွေတော့မှအဆက်ကဟိုပြုတ်ပြင်ပြောင်းလဲပေးပြီလားအဲ့ဒါအရင်ပြောဦးမှာကြီးနော်အဲ့တော့ပြောပြီးမှငါတို့စစ်တပ်ကဘာတွေလက်တွေ့ချက်ချလုပ်ပေးလဲဆိုတာအဲ့ဒါကိုပြောကျန်တဲ့ဥစ္စာကျွန်တော်မပြောနဲ့အခုလက်ရှိအခုဒီပြကိစ္စမပြောဘူးနော်ငရင်လှုပ်ဟိုဘုံကျဲတာတို့ဟိုစွန်နာမီဖြစ်တာတို့ကျွန်တော်မပြောဘူးဟိုအရင်တော့ကိစ္စကျွန်တော်မပြောအခုလက်ရှိမြန်မာနိုင်ငံအတွင်းထဲမှာနော်အဲ့ငရင်လှုပ်သွားတဲ့ကိစ္စတွေကိုအရင်ဆုံးဖြေရှင်းပြီးပြီလားလို့အမကြီးအပြပြောကြည့်ပါဦးနော်ကိုယ့်အခုလူတွေတော်တော်ပြောနေတာကကိုယ်စကားကိုနွားရပဲအတင်းပြောနေတာနော်ဖြစ်ပြလာတဲ့ကိစ္စတွေအားလုံးကအမားတို့မြင်ကြီးအမားတို့တွေးကြီးစစ်တပ်ရဲ့အမိခံတမတော်အမိခံတော့ဒုစရိုက်မှောင်ကိုလှုပ်ပြီးတော့တကိုးတစ်ခွက်လှုပ်စားနေတာစစ်တပ်အပဲတချို့ကပြောတယ်စစ်တပ်မရှိရင်ဘာဖြစ်သွားမယ်ညာဖြစ်သွားမယ်ဘယ်နိုင်ငံကစိုးမိုးလားနိုင်ငံတကာစိုးမိုးလားဘယ်အခုလက်ရှိဟိုပြောနေတာတော့မှသူတို့ပြောတယ်ပြပအာကိုပစင်ယူအစိုးမိွာတယ်ဗျာစန့်ကျင်ကြတော့ပြပအာကိုပစင်ယူတာဟိုစန့်ကျင်ကြတာပြောတာပြပအာကိုပစင်ယူကဘာလို့လဲအခုလက်ရှိမင်းအောက်လိုက်တော့တရုတ်အာကိုတာကျွန်တော်အမြဲဘရိတ်အောင်ကကြဘရိတ်အောင်အခုနအေးချမ်းဆိုတာအမကြီးကိုတင်ပေးလိုက်ပါသူစကားမပြောရဘူးလားလို့ပြောနေအေးချမ်းကျွန်တော်ပြောမယ်ဒီပါအမောင်ရဲ့ဒီဘောရှိတဲ့လူတော်မှမပြောသေးနဲ့ဘယ်အေးချမ်းကြီးဆိုတာအမကိုတင်ပေးရမှာတော့အလုပ်တွေရှုပ်နေမှာဟိုခုနသူပြောနေတယ်သူငါကြီးအေးချမ်းမေတ္တာမေးရင်ခဏလေးပြောမယ်ဆိုရင်ကိုလီဟိုလှည့်ရောက်တယ်ဗျာသူမပြောရင်အပေါ်ကပြောလိမ့်မယ်ဆက်ပြီးတော့ဟေးအဲ့လိုသူနဲ့တူသွားမယ်ကိုလီကိုပြောမှလားဟုတ်ကဲ့ကျွန်တော်ပြောမယ်โอเคခေါင်းကတော့ပြောပါပြတာတမ်းပြတာနော်ဒီကျွန်တော်ကကိုတော်တော်ပြောသွားတယ်ဟိုအမေရိကန်မှာပတ်စံတွေအပ်ထားတယ်ပေါ့โอเคဒါပွင့်လင်းမြင်တာမရှိတော့ကိုလိုသိရတယ်ဗျာဟိုဦးနေဝင်းတို့တော့ငွေဖြူငွေပဲပြောင်းပြီးတော့ပတ်စံတွေပျောက်သွားမှာမဟုတ်ဒါပွင့်လင်းမြင်တာမရှိတော့ကျွန်တော်အရသားဆိုရလက်ထက်မှာဘယ်လောက်အပ်ထားဆိုတာသိလို့ကျွန်တော်တို့ဒါကိုသိရโอเคဒါတပိုင်းပေါ့နော်ဒါထားတာကိုဒါနံပါတ်1ဟိုမဲ့အဲ့ဟိုပေါ့ဒီပင်ကလေးရေးကျွန်တော်တို့တော့ပြည့်ချင်းတယ်ပေါ့နော်ဒေါ်လာစုကြည့်โอเคကျွန်တော်တို့ကလူမျိုးသုံးတက်ဖြတ်တာမဟုတ်ဘူးကျွန်တော်တော့ပြည့်ချင်းတာလေဒေါ်လာစုကြည့်ကိုယ်တိုင်လည်းအဲ့ဒီမဲ့ဖြစ်ချင်းရပေးခဲ့ချင်းချင်းလေးပြဟိုလူမျိုးသုံးတက်ခဲ့တာဟုတ်လားမဟုတ်လားမေးတော့โอเคသူတို့ဟိုပေါ့ဒီနေ့မြချင်းလေးလောက်တဲ့အခါမှာဟိုလက်လုံကောင်းလွန်ခဲ့မယ်ဆိုတာပဲပြောခဲ့ရဘူးလူမျိုးသုံးတက်ဖြတ်တယ်လို့ဝန်ခံခဲ့ရမို့
ကျွန်တော်အဲ့ကိုပြောချင်တာအကိုတို့ကဟိုဘာသာရေးကိုအရင်ပုတ်ခတ်တယ်ညအကိုပြောတာခေါ်တော့ဆိုကိုပေါ်နေနဲ့ပြောတယ်ဟုတ်ဒါအကိုတို့ဒါလူမျိုးရေးဘာသာရေးကိုအရင်တိုက်ခိုက်နေကျွန်တော်ပြောတာနိုင်ငံရေးဆိုနိုင်ငံရေးဥတီချက်ကိုကိုတို့လူမျိုးရေးကိုလုံးဝဟိုတွားတိုက်ခိုက်ကြမလို့ဗျာကျွန်တော်ပြောတာချင်းချင်းနေကျွန်တော်မြန်မာနိုင်ငံမှာဘိုးဘွားပြနေလာတဲ့ excellent တွေဟိမှုတွေကြီးတယ်ဗျာဒါကျွန်တော်မြန်မာနိုင်ငံသားပဲဗျာဟိုကျွန်တော်တို့မြန်မာနိုင်ငံသားနော်ဒါစစ်တွေဖြစ်သွားပြီဒါဆိုရင်တို့တိတာသူတို့ကျွန်တော်တို့မြန်မာနိုင်ငံသားပြည်လက်ခံရတော့မယ်နံပါတ်1ကကိုတို့ကဟိုပြောရင်ဒီ NLD ဆိုရကလားဆိုရလာတာတကယ်ဆိုရင်ဟိုရခိုင်ပြည်နယ်ပြည်တယ်ဟိုချက်ခိုင်အမတ်ထားပါတော့အဲ့ဟာတယောက်ဟိုမဲ့ဟိုတရုတ်ကပြတယောက်အမတ်ချက်ခိုင်ရေးမယ်တိုးတော်တဲ့ကြောင့်ဝင်ထိုင်သွားနော်ကျွန်တော်တို့ NLD အစိုးရလက်ထက်မှာ NLD အစိုးရမယ်ဟိုဘာသာရှားလူမျိုးခြားအမတ်တောင်မပါဘူးတော့ဘူးဘာသာရှားတော့ပါမယ်ဒီပေါ့အစ္စလမ်တွေဒီတရုတ်ကပြရေးမပါဘူးတော့ကျွန်တော်အမတ်တွေတယ်မယ်ဒါကျွန်တော်ကိုတိစီကျွန်တော်ပြပြရကိုဒီတော့ပါပဲကိုကျွန်တော်တို့ထပ်ပြောလို့ရ ကိုပြောလို့ရတယ်ပြောတယ် ဟွာအားလုံးပဲအကိုကြီးတို့မင်္ဂလာပါနော်ကျွန်တော်နောက်မှပြောမယ်နော်ကရိုးစောဆိုတဲ့အကိုကြီးနဲ့ကျွန်တော်နောက်ပြရဲ့တယောက်ချင်းကျွန်တော်စကားပြောပြရသေးနော်ကိုနော်အကိုတို့ပြောပါနော်ကျွန်တော်ကြားရပါပြီနော် အဲ့ဒါဘယ်လိုလဲလဲပေးလိုက်ပါဦး ဒီလိုဆိုပြောမှာမပြောဘူးကောင်းပြောမယ် ကောင်းပြောခဲ့တယ် ပြော ကိုကောင်းပြောကြတယ်ကိုကောင်းပြောပါဟုတ်ကဲ့ပါကျွန်တော်ကိုဘယ်လိုပုံမှန်မျိုးနဲ့ကာကွယ်ပေးမှလဲမဖြေသေးဘူးသူများကိုကျတော့မျက်နှာဖွင့်ခိုင်းပြီးကိုဘာလာလဲလို့မေးတဲ့ကိစ္စမပြောသေးဘူးအခုရွေးကောက်ပွဲမှာစနစ်3ခုနဲ့ဆွဲသွားတယ်အဲ့ဒီစနစ်3ခုနဲ့ဆွဲသွားတဲ့ကိစ္စကဘယ်လို system နဲ့သွားတာလဲဆိုတာကိုမပြောသေးဘူးအဲ့ဒီ3ချက်ကိုပဲပြောပြပေးရပြီကျွန်တော်လည်းကြော်ပေးတယ်သူတို့ဆိုဆက်ပြောကျွန်တော်မိနစ်ပါယူပြောလိုက်ကျွန်တော်မရက်ပြည့်နဲ့ပြောရရပြီ တော့9မိနစ်ပဲသူ့ကိုမိနစ်ကိုကောင်တောင်ခနဲ့လောက်လိုက်တော့တန်းရောက်အဲ့လိုက်တော့ကျေးဇူးတင်9မိနစ်ပြီသူ့ရဲ့ခနဲ့အဲ့လိုက်တော့သူ့ပါဟုတ်ပါကိုယူလာတဲ့စကားတွေကိုပုံကံပြောတာပြီးဒရိုးစောကဘယ်လောက်ကြီးစစ်စရာကောင်းလဲဆိုတော့တကယ်ဒရိုးစောကိုမုံနဲ့လို့ရှာကြည့်တယ်တရားမှမပေါ့ဒရိုးစောကလည်းအချစ်တွေပေးရတာတကယ်တိလို့ပြောရတယ်နော်အခုနအမေစုလက်ထက်ပွင့်လဲမြစ်တာရှိလို့1.2 billion ကိုတိတယ်ပေါ့ပွင့်လဲမြစ်တာမရှိပါဘူးကျွန်တော်လည်းမသိဘူးဒီနိုင်ငံရောက်တဲ့အခါမှာတို့ပြည်သူတွေညီလားဟဲ့သူကပြည်သူတွေကိုတေးတဲ့ကိုတွန်းပြီးတော့ကျွန်တော်မိနစ်ကိုခင်ဗျားပေးထားတာရှောက်ပြောဖို့မဟုတ်ဘူးကျွန်တော်ရဲ့မေးခွန်းတွေကိုဖြေဖို့လုံလောက်အောင်အချိန်ပေးထားတာ လက်ရှိဆော်မယ်ကွာငါလက်ရှိဆော်မယ်ကွာတစ်ကွာပေးပြန်တစ်ကွာ ပြန်တောင်းတာမဟုတ်ဘူးခင်ဗျားကိုအဲ့ဒီကပြောဖို့အတွက်ကိုကျွန်တော်အချိန်တွေပေးလိုက်တာအလကားပေးထားတာမဟုတ်ဘူးဆိုကျွန်တော်ဆင်းမယ် မင်းမဆင်းငါကြီးလက်ပြတက်လည်းတက်ငါကြီးမဆင်းမနဲ့လက်ပြတက်သွားမင်းဒီလောက်ဒီစီကောင်း ကောင်းတော့မင်းတို့ပြောချင်တာကိုပြောရတယ်ဒီကောင်သွားပြီးအတန်းရှင်းသွားမပြီးနဲ့တန်းရှင်းပြီးစရာမလိုဘူး ဒီကောင်လည်းဒီသားနေဦးအမောင်တွေကဒီဂျန်နယ်စီဖြူကုန်တဲ့ညီခဏနေအောင် ကျွန်တော်ပြောတာကအဲ့ဒါကိုဖြေမယ်ဆိုရင်လို့ပေးလိုက်တာကျွန်တော်ပြောတဲ့စကားထဲမှာကျွန်တော်အဲ့ဒါကိုဖြေမယ်ဆိုရင်လို့ပေးလိုက်တာဟုတ်ပြီနော်အဲ့ဒါဖြေဖို့အတွက်ဆိုကျွန်တော်အချိန်လောက်အောင်လို့တက်ပေးလိုက်တာ ပေးပြီးစလဲနံပါတ်1ကွာငါကြီးပြန်ယူရင်တစ်ကွာလက်ရှိစွန်ကွာဟူးမောတော့ငါမှချစ်လိုက်ရတယ် ဒါကောင်ညခင်ဗျားဖြေလိုက်တယ်ရပြီလေ အဲ့တော့ငနီကတော့လီယိုခဏနေအောင်အကိုပြောနေကြအကိုကြီးကလေမျိုးရေးပါတာတွေမခွဲကြဘူးကွာမခွဲကြတဲ့ပြင်အကိုကြီးရဲ့မေတ္တာတရားတွေကိုနားလဲသွားတဲ့လူတွေအခုဆိုနားလဲသွားပြီ အဲ့မိုက်ရှင်ခဏလေး ဟုတ်ကွာ ကျွန်တော်စကားပုတ်ခင်ဗျား9မိနစ်ကိုပြန်ဖြည့်ပေးလိုက်ကိုထွေးခဏလေးမြစ်တာရက်ခံတယ်အဲ့9မိနစ်ကိုပြန်ဖြည့်လိုက်ကျွန်တော်မေးတာကိုဖြည့်ပေးအဲ့စကားဇလန်းစကြတဲ့ကမေးနေတဲ့စကားquestion တစ်ခုမလို့ကျွန်တော်ပြောနေတာအဲ့ဒါဖြည့်ပြီးကြိုက်ကြမကြိုက်ကြကျွန်တော်ဆင်းမယ် ကိုကောင်းစမေးခဲ့တဲ့ကိုဒရိုးစောတက်လာခဲ့တာမိခွန်းမေးတယ်မေးတယ်မြောက်ကိုဒရိုးစောပဲမိခွန်းကိုဖြေလို့လေကိုဒရိုးစောရဲ့အကြောင်းကိုမသိဘူးလားခဏဒီမိခွန်းနေမင်းနေနဲ့အချိန်ကုန်နေရအကြောင်းသိဖို့လို့ ဒီလိုကခဏတော့သွားတော့ကိုကောင်းခဏတခြားကံတော့သွားတော့ကိုတို့တော့လေးလိုက်တော့ဘာမှကိစ္စထားသူ့ခေါင်းနဲ့မထည့်ရုံနဲ့ကိုတို့တော့သူ့ကတော့ဆေးကြောင်မြန်ဆေးကြောင်ပြီးတော့အချူဝါပြစ်နေခင်ဗျားကကြိုက်တာပြောလို့ရပြီသူ့ခေါင်းနဲ့မထည့် ဟုတ်ပြီအချိန်ကုန်ခံလကားပဲဗျာဒီလူဘယ်လိုများဖြေမလဲလို့စင်းပြီ
ဟုတ်ကဲ့အားလုံးမင်္ဂလာပါကိုကြီးဟိုကျွန်တော်ညကြီးခံပြီးတော့ခဏလေးနော်အဲ့ကရိုးဆောဆိုတဲ့လူကိုကျွန်တော်တခါတည်းအခုပြောလိုက်မယ်နော်အဲ့အကိုကျွန်တော်တို့ခဏလေးစောင့်ပြီးတော့အဲ့ကိုဆိုတဲ့လူကိုကျွန်တော်အဲ့လူကိုကျွန်တော်ပြောမယ်နော်ကိုနော်မင်္ဂလာပါအချက်စောင့်ပြီးတော့ကိုနော် ပြပြောပါတော့လားထားပါမယ်ပြီးပြောပါမင်းကလည်းငါချစ်မချစ်ဘူးမင်းစကားပြောနေပြီးတော့ အကိုကတော်ဆောကနေကျွန်တော်ပြောပြမယ်အကိုကတော်ဆောကကျွန်တော်ယောက်ျားလို့အောင်းမိတာလိုက်တကလိုက်ထဲမှာအကိုကပောက်ကရလျှောက်ပြောတယ်နော်ပြီးရင်အဲ့မွတ်စလင်ဟိုဘယ်လိုအောက်တန်းစားတွေဟိုလူအောက်တန်းစားဒီလူအောက်တန်းစားဟိုပြီးရင်အကိုကဟိုဘယ်လိုယောက်ျားတံပဲနဲ့လေဟိုမိန်းမထားမင်းဝစ်ထားတဲ့ပုံစံမျိုးကြလားကျွန်တော်မိဘနဲ့မထိခိုက်ချင်ဘူးအကိုရဲ့အမေကလေဘယ်လိုပြောလဲဆိုတော့လူတကာနဲ့ခြုံတကာခြုံမှာလူတကာနဲ့ပေါက်လို့ပဲသားမွေးထားတာခဏလို့ကောင်းမျိုး ကျင်ကြေးပါရင်ကြေးပါဒီပါစကားရင်ကြေးပါ အရှင်ပြတာမဟုတ်ဘူးကျမမိုင်း ဒီလိုနဲ့ဘောနဲ့ကိုတော်တော်ဆက်ရကြမင်း ခဏလေးမိသားတွေကိုမပြောပါနဲ့ကိုတို့ဆိုကြိုက်တယ်လို့ပြောလို့ရတယ်ဘာမှမဆိုင်နဲ့တို့ကတော့အေးအေးဆေးဆေးနေတဲ့လူကြီးတွေမထိခိုက်ပါနဲ့တခြားစကားလုံးနဲ့ပြောပါမိုက်ဖော်မီပြန်ပြောမိဘတွေကိုမပြောနဲ့ဟုတ်ပြီနော် အော်ကိုတို့သူဒီဘူရောဆိုဒီညီမဒီမှာကိုတို့ကမော်နီတာရှိလားကိုတို့ ကိုထွတ်ဖယ်တော့ကြောင့်မသိဘာလို့ လိုက်တဲ့ရှင်ကအားလို့ကျမကိုမော်နီတာပေးထားခဲ့တာနော် ဟောအဆိုကျွန်တော်တို့ဒီဘက်ကကျွန်တော်တို့ဒီဘက်ကတော်လာနဲ့ညီကိုအော်ရမတွေကိုတခါတည်းပြောမယ်ခင်ဗျားတို့သင်းတော့ဒီ live ပေါ်ကနေမဆင်းတော့နော်ခင်ဗျားတို့ပြောတဲ့ဘာမှဟိုလုံးမှာမလို့တူးမှာမဟုတ်ဘူးဟုတ်လားသူများဟိုမှာမိနစ်ပေးထားတာခင်ဗျားတို့မိနစ်လကားပေးတာမဟုတ်ဘူးဒီချိန်မှာသူပြောချင်တာပြောမှာပေါ့ကြော်ကဒါကမိုင်းကဆင်းလို့ရုံရင်ကြမ်းတမ်းနေလို့လုံးစရာလုံးမဟုတ်ဘူးခင်ဗျားလုံးတဲ့ မော်နီတာရလာအနေနဲ့တားတာလေဗျဟို ခင်ဗျားလုံးတော့မော်နီတာသူပြောခင်ဗျား6လုံးချင်တယ်လုံးလို့မရဘူး ဘောနဲ့ကျွန်တော်ပြောနေတယ် ပြောလိမ့်မယ်လေ ဘောနဲ့ကျွန်တော်ပြောမယ်အစိုးရကိုတော်တော်ဆဲတော့မပိတ်ဘူးကိုညံတော့ဆွေးတာအခုကြမှာဒီဆင်းမှာတော်ဆင်းမှာ မင်းတို့တည်းရှိသေးတယ်လေခဏလေး ကျွန်တော်ဆင်းပြီနော်ကျေးဇူးပဲအားလုံးပဲဟွာကိုတို့ကျေးဇူးပဲနော်ဟွာ ကျွန်တော်တို့လည်းဆင်းပြီကိုတို့ကျေးဇူးပဲ ကိုတို့ကျေးဇူးပဲနော်ကိုတို့နဲ့အဲ့တိုင်းကျေးဇူးတင်တယ် ဟုတ်ပြီ ခဏတော့ပြမေးခဏတော့ပြမေးကတို့တော့ချိစားခြင်းနဲ့ပြောထားတာနော်ဘယ်မှတန်းရှိနေတယ် စညာဒါမှငါစကားပြောလို့ရ ကဲဘက်ကဘယ်သာကြံသေးတယ်မိနစ်ဘယ်သာမဆက်ပြောကြော်ရလားမရတော့လား ကျွန်တော်ကိုတို့မြတ်တာရက်ခံပြီးမှကျွန်တော်ခွင့်တောင်းပြီးမှပြောတာပါကြော်ပြီးတော့ကျွန်တော်မပြောပါဘူး လူပုံလို့ခဏလေးကျွန်တော်ပြန်ပြီးမိနစ်တတ်မှတ်ပေးမယ်အခုပြန်ပြောနော် သူကလည်းအဲ့မသိအဲ့ဒီစတီးချာကပ်ပြောပါဘာလို့ပြောနေရလဲအရင်ကြားရတော့တယ်နော် ပြောလေ brother မိနစ်တတ်မှတ်ပေးတယ် brother ပြောလို့ရပြီလေအဲ့ခွင့်ဟုတ်ကဲ့အကိုကြီးတို့ကျွန်တော်မြတ်တာရက်ခံပြီးမှကျွန်တော်ပြောတာပါကျွန်တော်ဂျားတွေကလည်းဝင်ပြောမပြောပါဘူးဟုတ်လားအဲ့အကိုကြီးကိုရိုးစောဆိုတဲ့လူကပြီးရင်မွတ်စလင်တွေကျွန်တော်ကဗမာကျွန်တော်မွတ်စလင်မဟုတ်ဗမာအဲ့ဘူးလူမျိုးရေးမွတ်စလင်အခုမြန်မာနိုင်ငံမှာဖြစ်နေတာပဋိပက္ခတွေဖြစ်နေတာမွတ်စလင်ကလောက်တာလည်းမဟုတ်ဘူးနော်။အော်ပြီးရင်ဟိုလူတွေကိုတတ်တယ်ဒီလူတွေတတ်တယ်ဘယ်သူကအောက်တန်းစားတော့ပြောနေတာအခုလက်ရှိမြန်မာနိုင်ငံမှာဖုံးကြီးကိုတစ်နှစ်နဲ့ပြစ်သားဝတ်သားကြတော့ဟောအကိုကြီးပြောလေအဲ့ကိုရိုးစောမသိဘူးလားအဲ့လိုမျိုးအကိုရိုးစောကပြောရင်၆ဘလောက်ပောက်ကရ၆ပြောတာကျွန်တော်တို့နဲ့အကိုကြီးကကြီးတယ်အကိုကြီးပြောတဲ့စကားတွေကမဟုတ်တာတွေလိုက်ပြောကလန့်ပြောတယ်ကိုအမြင်ကိုကြည့်ကျွန်တော်တို့နိုင်ငံလက်ရှိအဖြစ်ပြက်နေတာဘယ်သူကလောက်နေတဲ့ဥစ္စာလဲဆိုတာအကိုကြီးတို့မြင်အကြီးမြင်ကြီးတွေ့ကြီးနဲ့မျက်စိမှိတ်မျက်စိပိတ်ပြီးတော့ပောက်ကရလိုက်ပြောတာကိုကျွန်တော်ပြောပြတာကျွန်တော်ကစိတ်ဆိုးလို့ဟိုပတိဘက်ကပြောင်းပြောတာမဟုတ်ဘူးနော်တချို့လည်းပြောသေးတယ် PDF တွေကဘာလုပ်ပေးနေလဲအခုလက်ရှိအခြေအနေမှာတော့မှမြင်တဲ့အတိုင်းပဲဗျာအားလုံးကအဖက်ဘက်ကဝိုင်းရုံကန်နေရတဲ့အခြေ PDF တွေဘာလုပ်နိုင်လဲကျွန်တော်တို့လည်းတိုးနေရတာပဲဟုတ်လားအခု9နှစ်လုံးကြီးမှာအခုကြော်လာတဲ့အချိန်ကြီးတောင်းခံတော့ရင်ဆိုင်ပြီးတော့စစ်တပ်ကိုအမြင့်တက်ဝင်တိုက်နေကြသူပြောတယ်မလားဟိုဘယ်လိုလဲအုတ်တရန်ကိုခေါင်းနဲ့တိုက်လို့မရပါဘူးအဲ့အုတ်တရန်က ဟိုကိုတွေကိုလာပြီးရင်ပြီးတဲ့အချိန်ကျမှပြီးပြီလို့လုံနေကြတာ
အားလုံးကဝိုင်းဝန်းတွန်းလာရမှာကျွန်တော်တာဝန်မျက်စိပိတ်နေလို့မရဖြစ်ပြတဲ့ဥစ္စာကိုဖြစ်တဲ့ဥစ္စာကိုပြစ်စော့ပေါ်တက်တဲ့ကြည့်ရမှာကျွန်တော်တို့တာဝန်ပဲမျက်စိမိတ်ပြီးတော့ကိုယ်အစင်ပြေရပြေကြောင်းပြောနေတာအဲ့ဒါမျိုးကြီးကိုကျွန်တော်ပြောပြတာပါနော်ကျွန်တော်ကအားလုံးကိုသူလည်းပြောတခါကြရင်မျက်နှာဖွင့်လိုက်ပါဟုတ်ပြီအကိုတို့နေတာကဟိုအမေရိကမှာတချို့နေတာလည်းဒီပြည်နိုင်ငံမှာလည်းရှိကောင်းရှိမယ်ဟုတ်လားမြန်မာပြည်သားလည်းရှိမယ်ဟုတ်ပြီမျက်နှာဖွင့်လိုက်ပါမင်းတို့ယောက်ျားမဟုတ်ဘူးလားအချောက်တွေလားဘာတွေညာတော့ဖြစ်လာတဲ့ပြဿနာဘယ်သူကတာဝန်လားငါတာဝန်ယူလဲဆိုအကိုတော်မှအမေရိကမှာနေရတဲ့လူကတာဝန်ယူတယ်ဆိုဟုတ်ပြီအခုမြန်မာပြည်မှာဖြစ်ပြနေတဲ့ဥစ္စာတွေနော်ပါတာဆွဲတယ်နော်ဟိုအနူချမ်းဟိုအကိုတို့အမြင်ကြီးပဲဗျာအဲ့စစ်တပ်ကလုံနေတာနော်ဘုံကျဲပါကျဲဖြစ်နေတာအဲ့ဒါအကိုတာဝန်ယူနိုင်လားအဲ့ဒါကိုကျွန်တော်ပြောတာเนาะကျွန်တော်အားလုံးကိုမေတ္တာရက်ခံပါတယ်ကျွန်တော်ဟိုပြောမှဆိုမှဖြစ်သွားတယ်ကျွန်တော်ခွင့်လွတ်ပါเนาะအကိုခွင့်လွတ်ပါတယ်ကွာအကိုခွင့်လွတ်ပါတယ်ငါကြီးတို့နော်အခုနောက်တော့မေတ္တာမီးထွန်းညှိပေးသေးတယ်အကောက်ပါက2023ခုနှစ်တည်းကဘရိုးစောရဲ့ဥကိုနှုတ်ဆင်ပြီးတော့တုတ်စားခြင်းနဲ့ချီးပါစားမယ်လို့ပြောခဲ့ဘူးတယ်ပြီးတော့ကိုအောင်မဲဆိုတဲ့မြန်မာနိုင်ငံထဲမှာမြန်မာဟတ်တော့အကိုကြီးရဲ့ဥကိုလည်းပဲနှုတ်ဆင်ပြီးတော့ချီးကိုပါစားသွားမယ်လို့ပြောခဲ့ဘူးတယ်သူကဘရိုးစောရဲ့ချီးကိုစိဘက်ဝင်တယ်လို့ဆိုထင်တာမြောက်ချီးပါတာမဟုတ်နော်ဘရိုးစောရဲ့ချီးကားလေးကိုထားခြင်းနဲ့သူပြောဟုတ်တယ်တနာဖို့ကောင်းတယ်အဲ့လိုလူတွေကမြန်မာချင်းပြတ်သားခံတဲ့အကြမ်းဖက်သမားခေါ်တော်တွေကိုဆရာတင်ထားတဲ့လူတွေတကယ်ပဲအမေရိကန်နိုင်ငံထဲမှာမီးကျင်ကြီးကားတာမဟုတ်ဖလားဖင်ကိုကြီးကားတယ်2021ခုနှစ်တုန်းကကျင်စိုးကျိုးစဉ်ဒေါက်ဖနက်ရှောက်တန်းဆိုអော်နေတဲ့သူတွေအားလုံးကအခုတိတ်သွားပြီပွဲပြီးမိသေးပဲမြန်မာလူမျိုးချင်းကိုပြတ်သားခံတာမြန်မာနိုင်ငံရဲ့အလံကို6နဲ့ချနေတဲ့မြန်မာချင်းပြတ်သားခံတဲ့လူမျိုးရေးဆွမ်းရောက်ဘာသာရေးဆွမ်းရောက်တွေကိုဆရာတင်ထားတယ်ဒီကနေ့ PDF ကိုထောက်ခံတဲ့သူတွေကိုတွားကြည့်ပါလို့ချင်းအဲ့ဒီလူတွေရဲ့ပို့တွေထဲမှာတင်ထားတဲ့မြန်မာမိန်းကလေးတွေထောက်ဖို့မြန်မာမိန်းကလေးတွေ PR မှန်ပါလို့သူပြောတဲ့ဖွဲ့အဲ့ဒီဖွဲ့တွေကိုနေဘဲငါးစားစိတ်တော့အချင်းချင်းပြန်သက်ခိုင်းတာကအဲ့ဒီခေါ်တော်တွေဖြစ်နေတယ်ခေါ်တော်တွေကပထမဆုံးစတင်နေဒီနီပေါ်လို့ခေါ်တဲ့နီမောင်လေးတွေကကိုမျိုးကိုပြန်တက်တဲ့လူတွေအဲ့လူတွေကရှယ်ပေးရတယ်ဘလောက်ဝမ်းနေစရာကောင်းတယ်အခုအမေရိကန်နိုင်ငံထဲမှာမြန်မာချင်းပြန်သက်ခိုင်းတဲ့ NUG ကလူတွေ NUG ရုံးခန်းဖွင့်လာတဲ့လူတွေအမေရိကန်မှာကိုမျက်နှာပြမပြောရတော့တာအဲ့ဒါကကျွန်တော်မှရင်ထဲမှာအမေတော်စုကြည်အောင်စားတော့ဝမ်းနေတာကျွန်တော် we stand with အမေတော်စုကြည်အောင်စားလို့ဘယ်ခေါ်တော့ဘယ်နေပေါ်မှမပြောလို့ AUG ခွက်ကောက်တယောက်မှမပြောတော့အမေစုကိုတရားစွဲတာအဲ့ဘင်္ဂလီတွေဖြစ်နေတယ်အမေရိကန်နိုင်ငံတဲကို2023ထဲမှာရောက်လာခဲ့တဲ့တဘာဝိသာဆရာတော်ကိုအလံတွေကိုင်းတော့ဝိုင်းမေးဆဲတာကအမေစုသားသမီးတွေအခုအမေရိကန်နိုင်ငံတဲကို2023မှာလဲလာတယ်2025မှာလဲလာတယ်NUG ရဲ့ခေါင်းပေါ်မှာချီးပါသွားခဲ့တဲ့ဥလိုင်ဝဲ NUG ကိုပြတာအဆင့်ပဲရှိတယ်ဘာမှစောက်သုံးမကြဘူး။လောင်းသားအဆင့်ပဲရှိတယ်။ AA အပါဝင်သူတို့ရဲ့ကြုံကြီးကြုံငယ်ဆို AA အဖွဲ့တော်ကြုံလို့ပြောရတဲ့ခေါ်တော့အမေစုကိုတရားစွဲထားတဲ့သူကဒီအမေရိကန်နိုင်ငံထဲမှာကျွန်တော်နဲ့ဆိုရင်ကား3နိုင်ခွဲမောင်းနိုင်ရောက်ပြီ။ယူဒီကာဆိုတဲ့မြို့လေးမှာနေတဲ့ထေးလွင်ဦးထေးလွင်ဦးဆိုတဲ့လူတိုဒီမိုဟမ္မဒ်ဟွာဒီထေးလွင်ဦးသူ့ချီကိုလာတွေ့တာအဲ့ဒီကလည်းအမေစုကိုတရားစွဲတာထေးလုံကလည်းNUG ရဲ့ခေါင်းကိုချိပါချပြီးတော့2021ခုနှစ်က NUG ပတ်စံပေးခဲ့တာ2022ခုနှစ်ဟတ်ချလာအောင် NUG မပေးတော့ဘူးအသုံးမကျတဲ့သူတွေပြောပါလားဒါကြောင့်မလို့ဘင်္ဂလီတွေဟာအမေစုကိုတရားစွဲတဲ့ဘင်္ဂလီတွေက NUG ထဲမှာရှိနေတာ NUG ကမြန်မာလူမျိုးချင်းပြန်တပ်ဖို့တာကို PDF တွေကိုအမိုးတွေထိုးသွင်းရတဲ့လူတွေဒီတိုင်းသားလက်နက်ကန်အကြမ်းဖက်သမားတွေက PDF တွေကိုလက်နက်ကန်ကင်တန်းတွေပေးတယ်မြန်မာချင်းပြန်တပ်ခိုင်းတယ်အဲ့လက်နက်ကိုမှောင်ဝလို့စားတာNUG ကတော့ PDF မှာတာကိုပြပြီးတော့တောင်းစားတာအလောင်းများများပြနေပတ်စံများများရတယ်ပြပုံကိုလက်ညှိုးထိုးနိုင်လို့ရှိရင်သူကငင်းငင်းနဲ့လို့ယူထားတဲ့လူတွေသူတို့ရဲ့ဘာသာတိတစ်ခုပေါ်နေတာဒါကြောင့်2021ခုနှစ်တည်းက NUG ကိုယ်တိုင်ကမစ်ရှင်ခိုးတယ်လို့လူတက်မှုတွေကိုခိုးတာဒါကြောင့်ဗီဒီယိုဖိုင်လေးတွေရဲ့အပေါ်မှာရေစာလေးတွေနဲ့တင်ထားတာဖြစ်တယ်မြန်မာချင်းပြတ်သားကနာ NUG က PDF မှာတာပြတောင်းစားတယ်ခဏကဟိုဆောက်ချိုးအခမဲ့ပြင်ပေးစီတယ်ဗျာသားခဏကသူပြောမယ်လို့ပြောပါဗျာချိန်ပြီးပြီနော်ဆုံးမလေးလားမသိဘူး